မင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးမယ့်နောက်ဆုံးရအကစားသတင်းတွေကတော့လေ့ကျင့်ခန်းပြန်ဆင်းဖို့စီမံထားပုံတွေကို Manchester United အသင်းခေါင်းဆောင်ချီးကျူးတဲ့သတင်းပွဲကြီးစဉ်ပေါ် Sex Story ထားခဲ့တဲ့ဘောလုံးကလပ်ဒဏ်ရိုက်ခံရတဲ့သတင်းပြီးတော့ဆေးစစ်စင်တာမှာစေတနာဝန်ထမ်းဖြစ်လောက်အားပေးနေတဲ့ကမ္ဘာချန်ပီယံတင်နစ်မေဟောင်းရဲ့သတင်းစတဲ့နောက်ဆုံးရအကစားသတင်းတွေပဲဖြစ်ပါတယ်ကျွန်မကတော့ဂျာမုံပါဘောလုံးသမားတွေလက်ကျက်ကပြန်ဆင်းဖို့အသင်းဘက်ကစီစဉ်ပေးထားတဲ့အပေါ် Manchester United အသင်းကောင်းဆောင် Harry Maguire ကချီးကျူးစကားပြောကြားသွားခဲ့ပါတယ်။ COVID-19 ရောဂါကူးစက်မှုတွေကြောင့်အင်္ဂလန်မှာဘောလုံးပွဲတွေရပ်နားထားရတဲ့ကာလနောက်ပိုင်းအခုဆိုရင် United ရဲ့ကစားသမားတွေအစုံအလင်နဲ့လက်ကျက်ကပြန်ဆင်းနေပြီဖြစ်ပါတယ်။အင်္ဂလန်လက်ရွေးစင်ခန်းစစ်မှု Maguire ကအသင်းရဲ့စီမံမှုဟာကစားသမားတွေအနေနဲ့ကျန်းမာရေးရှုထောင့်ကကြည့်ပြီးတော့ဘာစိတ်ပူစရာမှမရှိအောင်ပြေဆုံးလွန်းနေတဲ့အကြောင်းမှတ်ချက်ပေးခဲ့ပါတယ်။ United ကစားသမားတွေက Premier League ဘောလုံးရသည်ပြန်လည်စတင်ပြည့်ရင်အဆင်သင့်ဖြစ်နေအောင်ကြိုတင်ပြင်ဆင်ဖို့အတွက်မေလ20က Carrington လေ့ကျင့်ရေးကွင်းမှာလူပြန်စုခဲ့ကြပါတယ်။ Maguire ကလေ့ကျင့်ခန်းပြန်ဆင်းဖြစ်တဲ့အတွက်ရောအသင်းရဲ့ကြိုတင်ပြင်ဆင်မှုတွေအတွက်ပါဘက်ပေါင်းဆောင်ကကျေနပ်အားရနေပြီတဲ့အကြောင်းပြောပါတယ်။ဒါပေမဲ့ကျန်းမာရေးပညာရှင်တွေရဲ့အညွှန်ကြားချက်နဲ့အညီအသင်းဘော်တွေခက်ချက်ချလေ့ကျင့်ပြင်ဆင်ရတဲ့အတွေ့အကြုံကတော့ထူးဆန်းသလိုကြီးဖြစ်နေတဲ့အကြောင်းမက်ဂွာယာကဝန်ခံပါတယ်။လေ့ကျင့်ရင်ကွင်းထက်မှလည်းတွေ့နေမြင်နေကြတဲ့လူတွေအရန်နေသွားတဲ့အကြောင်းမက်ဂွာယာကပြောပါတယ်။ United ဟာလေ့ကျင့်ရင်အစီအစဉ်တွေကိုအုပ်စုတွေခွဲလိုက်ပြီးတော့နီးပြတအူးစီကအကြီးကျယ်တဲ့အတွက်လူစုလူဝေးတိတ်မဖြစ်တော့ဘူးလို့မက်ဂွာယာကရှင်းပြပါတယ်။ United ကစားသမားတွေကလေ့ကျင့်ခန်းပြန်မဆင်းခင်မှာစစ်စစ်မှုခံယူခဲ့ကြရပြီးတော့အားလုံး negative အဖြစ်ထွက်ပေါ်ခဲ့ကြတဲ့အကြောင်းလည်းသိရပါရဲ့ရှင်။နောက်ထပ်သတင်းကပွဲကြီးစင်ပေါ် sex story ထားခဲ့တဲ့ဘောလုံးကလပ်ဒဏ်ရိုက်ခံရတဲ့သတင်းပါ။ပွဲကြီးစင်ပေါ်မှာလိန်ဖြောဖြည့်ရေးအယုတ် sex story ကိုပရိသတ်တွေပုံစံမျိုးထားရှိခဲ့တဲ့တောင်ကိုရီးယားဘောလုံးကလပ်တစ်ခုကအတော်လေးမြင့်မာတဲ့ဒဏ်ကြေးတရက်ကိုပေးဆောင်လိုက်ရပါတယ်။မေလ20မှာတော့တောင်ကိုရီးယားအစစ်မြင့်တန်းဘောလုံးပြိုင်ပွဲတာဝန်ရှိသူတွေက FC Seoul အသင်းကိုမလျော်မကန်အစမ်းထွင်တဲ့လှုပ်ရက်မျိုးအတွက်တာဝန်ရှိတဲ့အကြောင်းဆုံးဖြတ်ပြီးတော့ဝန်ဝင်တန်းတရာဒဏ်ရိုက်ခဲ့ပါတယ်။ဒါကအမေရိကန်ဒေါ်လာ8000လောက်နဲ့ညီမျှတဲ့ငွေပမာဏလည်းဖြစ်ပါတယ်။ COVID-19 ရောဂါကူးစက်မှုတွေကြောင့်ကွင်းထဲကိုပရိသတ်တွေဝင်ခွင့်မပေးဘဲရှင်ပြန်ရတဲ့အခါမှာ FC Seoul အသင်းက size store အယုတ် 30 လောက်ကိုပရိသတ်တွေပုံစံမျိုးပွဲကြီးစင်ပေါ်တင်ထားခဲ့တာပါ။ဒီလိုရက်ကအတော်လေးအငင်းပွားစရာတွေဖြစ်ခဲ့ပြီးတော့အသင်းကပရိသတ်တွေကိုပြန်တောင်းပန်ခဲ့ရပါတယ်။ပြီးတော့လူတရက်စာအယုတ်တွေမှာယူခဲ့ရမှာတင်ပို့တဲ့ကုမ္ပဏီဘက်ကအမှားအယွင်းကြောင့်sex story ပါလာတာတာဖြစ်တယ်လို့အသင်းကဖြေရှင်းပါတယ်။ဒါပေမဲ့ပြဿနာကတချို့ရုပ်တွေကညဉ့်ညံ website တွေကိုကြော်ညာတဲ့စာသားတွေကိုကန့်ဆောင်ပြသနေတာမျိုးဖြစ်နေတာပါ။တောင်ကိုရီးယားမှာအဖော်ချုပ်ရုပ်ရှင်တွေကိုတရားဝင်ပြသခွင့်မရှိပါဘူး။အခုတော့ FC Seoul အသင်းကဒဏ်ငွေပေးဆောင်ရတော့မှာဖြစ်ပါတယ်။တောင်ကိုရီးယားအစစ်မြစ်တပ်အမှတ်ပေးပြိုင်ပွဲတာဝန်ရှိသူတွေက FC Seoul ရဲ့လုပ်ရက်ကကြီးမားတဲ့အမှားတစ်ခုဖြစ်တယ်လို့ဝေဖန်ခဲ့ပြီးတော့အရုပ်တွေကိုလည်းပွဲကြီးစင်ကနေချက်ချင်းဖယ်ရှားစေခဲ့တာပဲဖြစ်ပါတယ်။နောက်ဆုံးသတင်းကဆေးစစ်စင်တာမှာစေတနာဝန်ထမ်းဖြစ်လောက်အားပေးနေတဲ့ကမ္ဘာချန်ပီယံတင်နစ်မေဟောင်းသတင်းပါ Britain ကကမ္ဘာချန်ပီယံချက်တောင်မေဟောင်း Gil Amps က COVID-19 ရောဂါစစ်ဆေးရေးစေတနာဝန်ထမ်းအဖြစ်ဆောင်ရွက်ဖို့စာရင်းပေးသွင်းလိုက်ပြီးဖြစ်ပါတယ်။2004ခုနှစ်အိုလံပစ်ရွှေတံဆိပ်ဆုရှင် Amps ကအခုလိုကပ်ရောဂါဆိုဖိစီးနေတဲ့ကာလမှာကျန်းမာရေးဝန်ထမ်းတွေကိုသူလဲတက်နိုင်တဲ့ဘက်ကကူညီပေးခြင်းနဲ့အကြောင်းပြောပါတယ်။သူက Milton Keynes က COVID-19 အတွက်ဆေးစစ်ဖို့နှာခေါင်းနဲ့အာခေါင်တို့ဘက်နမူနာတွေယူတဲ့ဆေးစစ်စင်တာတစ်ခုမှာစတင်လုပ်အားပေးနေပါတယ်။ဆေးပညာနဲ့ပတ်သက်လို့ဘာတစ်ခုမှအသိဉာဏ်ထားတာမရှိတဲ့အကြောင်းဒါပေမဲ့ကျန်းမာရေးဌာနကလည်းတစ်ခုခုကူညီပေးခြင်းနဲ့အကြောင်းနောက်ဆုံးမှအခုလိုလုပ်အားပေးဖို့အခွင့်အရေးရလာခဲ့တာဖြစ်တဲ့အကြောင်း Professional ဘဝကနေအနားယူခဲ့ပြီးဖြစ်တဲ့ Ams ကပြောပါတယ်သူကတနေ့ကို၈နာရီစီရက်ချပြီးတော့လှုပ်အားပေးသွားမှာဖြစ်ပါတယ်။ကလေးနှစ်ဦးရဲ့မိခင်ဖြစ်သူအသက်42နှစ်အရွယ် Ams က2008ခုနှစ်ဘေကျင်းအိုလံပစ်အပြီးမှာ professional ကျက်တောင်မေအဖြစ်ကနေအနားယူခဲ့တာပဲဖြစ်ပါတယ်။သူနဲ့တွဲပတ်ပြန်ပွဲဝင် Nathan Robertson တို့က2006ခုနှစ်ကမ္ဘာကျက်တောင် championship မှာနှစ်ယောက်တည်း championship ကိုစွတ်ခူးနိုင်ခဲ့တာပါ။Britain ဟာကမ္ဘာပေါ်မှာ COVID-19 ရောဂါကြောင့်သေဆုံးသူဒုတိယအများဆုံးနိုင်ငံဖြစ်နေရပ်တည်နေတာပါ Britain အစိုးရကရောဂါထိန်းချုပ်ရေးအစီအမံဖြစ်နေနိုင်ငံအနှံ့မှာဆေးစစ်မှုတွေကိုအရှိန်အဟုန်မြင့်ဆောင်ရွက်သွားဖို့အစီအစဉ်နေတဲ့အကြောင်းလဲကြေညာထားတာပဲဖြစ်ပါတယ် 78 TV ကနေပြီးတော့ကမ္ဘာတလုံးမှာဖြစ်ပေါ်နေတဲ့အားကစားသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြီးစုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင် Cause nobody wants to be I know